ရှင်ကြီးကိုရအနေနဲ့ဒေါ်ဘတ်ကဒိုမိန်တစ်ခုကိုဝယ်ချင်နေဆိုရင်ဗျာဒေါ်ဘတ်ကိုပဲသွားရမှာဖြစ်ပါတယ်အဲ့ဒီမှာနာမည်ကြီးဆုံးကတော့ onion ထုံးမိမဲ့ဖြစ်တယ်ဗျာအဲ့ဒီမှာရှောင်းနေတဲ့ရှူဟာလူခေါ်တယ်လိမ့်စာအများစုဟာပုံမှန်အနေနဲ့နေရအတိအကျမရှိတဲ့လိမ့်စာတွေဖြစ်နေပါတယ်ဒါပေမဲ့ကိုယ်အနေနဲ့ပတ်စံကိုဒီတပ်ပို့ပြီးကောင်းကောင်းပေးနိုင်နေဆိုရင်တော့ဗျာဒီတပ်ပို့ပြီးအဆင်မြင့်တယ်မိမိပြုလုပ်လို့ရတယ် ယူအာအယ်တခုကိုရရှိမှာဖြစ်ပါတယ်ဒါပေမဲ့တရားမဝင်မှောက်ကိုဈေးပွက်အပြင်ကိုနောက်ထပ်ဒီတပ်ပို့ပြီးတော့မှဆိုးဝါးလာတဲ့နေရာတစ်ခုလေဒေါ်ဘတ်မှာရှိတယ်ဗျာကဲဒေါ်ဘတ်ရဲ့နောက်ထပ်လျှောက်ချက်ကိုကြည့်အောင်ဒက်ဘတ်ကိုလာရောက်လေပတ်တူအများစုဟာတရားမဝင်နဲ့မှောက်ကိုပစ္စည်းလေးတွေကိုရှာဖွေရုံစွန့်စားခြင်းုံလာကြတာမဟုတ်ဘူးဗျာသူတို့တွေကဒေါ်ဘတ်ကနေတဆင်ဗျာရော
ကိုနှစ်တက်တဲ့အာအတင်းမှုတွေကိုခန်းစားခြင်းနဲ့သူတွေတက်ကတော့အဲ့ဒါကခက်စားတယ်ဗျအဲ့ဒီပေါင်းစွေတဲမှာဗျ ခလီကစားစရာအယုတ်အခြားရှာပပပစ္စည်းအချို့အနာရီရပါမယ်အဲ့ဒီတော့ကိုပေးရတာနဲ့တမတန်ယူဆမယ်ဆိုရင်တော့ဗျအဲ့ဒါကိုငွေပြန်အမ်းဖို့တက်ကတော့ဓာတ်ဝတ်မှာမရှိပါဘူးဒါပေမဲ့အချို့ပို့လိုက်တဲ့ဘောင်းစတွေမှာတော့ဗျဆူဆူဝါးဝါးကြောင်းလန့်ပေါ်ရတဲ့ပါနေတတ်တယ်ဗျအခုမလို့ခြင်းနဲ့လက်ဆောင်အချို့ကိုပြောပြချင်ပါတယ်အမ်ပေါင်းစင်းလုံးခေါ်တဲ့ဗီဒီယိုတွေဟာ YouTube မှာအလုံးကိုခက်စားရတယ်ဗျအလက်ထရောနစ်ပစ္စည်းတွေအခြားပစ္စည်းတွေကိုစိတ်ကြိုက်ဖွင့်ပြီးတော့မှစံကနေပတ်ကင်လိုက်ဝယ်ဗီဒီယိုပေါ်မှာဖွင့်ပြပြီးပါရီပါတယ်ဘလို့ကောင်းနေဆိုတာကိုညှိုးနေအထူးတစ်ဖြင့်ဗျတယ်လီဖုန်းနဲ့အလက်ထရောနစ်ပစ္စည်းတွေဖြစ်နေပါတယ်ဓာတ်ဝတ်မှာလည်းအဲ့လိုစတိုင်တွေရှိတယ်ဗျရှင်းမဖော်ပြခဲ့တဲ့ဘောင်းစတွေကိုလေးလံဆွဲပြီးတော့မှဗျအင်ကိုပ
တစ်ခုကိုကပ်ပါတယ်အဲ CD ကိုဖွင့်လိုက်ပြီးဆိုရင်ဗျာ CD တွေကနေအတန်ထွက်လာပြီးတော့မှမင်းငါကိုမြင်နေရတယ်ဆိုတဲ့ထိတ်လန့်ချောက်ချပွဲအတန်ကြီးထွက်လာတယ်ဗျာအဲ Boss ကိုဘသူကပို့လိုက်တာလဲအထဲမှာဘာတွေပါလဲဆိုတာကိုတော့ဘသူမှသိချင်ကြမှာမဟုတ်ပါဘူးအဲ့ဒါတွေကိုဘသူတွေပို့လိုက်တာလဲအခုဓာတ်ဝတ်ကိုအဓိကကင်နေတဲ့လူအများစုအကြောင်းကိုပြပြချင်ပါတယ်ဓာတ်ဝတ်မှာတကယ်တမ်းအကြမ်းဖက်သမားတွေရာစပွဲသမားတွေပဲနေကြသလားအမှန်တိုင်းပြောရရင်အဖြစ်ကအတော်ကိုရှုပ်ထွေးတယ်ဗျာမဖြစ်လို့လဲဆိုတော့ The World မှာတုံးနေတာဘသူတွေလဲဆိုတာကိုအတိအကျစီးရင်ကောက်ထားတာမရှိတဲ့အတွက်ကြောင့်ဗျာဘသူတွေပါနေဆိုတာကိုအမှန်တိုင်းပြောရရင်ဘသူမှမသိပါဘူးဒါပေမဲ့ The World မှာချစ်ချင်းလဲလဲလှူရှားနေတာကတော့နိပညာနဲ့ပတ်သက်ပြီးတကယ်ကိုတီကျွမ်းနားလဲဘဟုတုတများတဲ့ Champs League ကောင်လေးတွေပဲဖြစ်တယ်ဗျာသူတို့ကသူတို့ရဲ့ပုဂ္ဂလိကလွတ်လပ်ခွင့်ကိုတန်ဖိုးထားတဲ့သူတွေဖြစ်ပါတယ်အများစုကတော့ရာဇဝတ်မှုနဲ့ပတ်သက်ပြီးမှတ်တမ်းမရှိပါဘူးအဲ့ဒီတော့ရှေ့မှာဖော်ပြခဲ့တဲ့ Surprise Box တွေပို့လိုက်တာကသူတို့ရဲ့လက်ချက်တွေများပါတယ်အမြအားစုကတော့စချင်တဲ့တဘောအပြောင်ပြတ်တဘောနဲ့ပို့တာဖြစ်ဖို့များတယ်ဗျ။ဒါပေမဲ့အမြဲတမ်းလည်းအဲ့လိုဖြစ်နေတာမဟုတ်ပါဘူး။နောက်ဘက်ကတော့အမှန်တမ်းပြောရရင်တကယ်အစင်းမြင်ရာစုဝတ်တာတွေကျင့်လေရနေရဖြစ်နေကြတာကြာပါပြီ။နောက်ပြီးတော့သူတို့ကနိုင်ငံတကာနဲ့ချိဆက်ထားတဲ့ကွန်ရက်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဗျ။သူကရုရှားကငွေကြေးနဲ့ပတ်သက်ပြီးလင်းလင်းလေးဖျားလုပ်တဲ့သူတွေအထက်ကျင့်တဲ့ကြဆိုင်နေရတစ်ခုဖြစ်တယ်ဗျ။အဲ့ဒီထဲမှာအများဆုံးအတုံးပြနေနေစနစ်ကတော့တရားဝင်အတုံးပြနေတဲ့နာမည်ကြီးကုမ္ပဏီတစ်ခုရဲ့လိမ့်စာကိုစင်တွင်ယူမပြုတ်လို့ပြီးပုံစံသူခိုးချရတယ်ပြီးတော့ဝင်ရောက်ကြည့်ရှုတဲ့သူတွေရဲ့ငွေရေးကြေးပုဂ္ဂိုလ်ရေးတွေနဲ့ပတ်သက်တဲ့အချက်လက်တွေကိုလိမ့်လေးလေးဖျားတောင်းခံတာပဲဖြစ်တယ်ဗျဥပမာအနေနဲ့ဗျဘန်တစ်ခုရဲ့ website အတုကိုထောင်ပြီးတော့မှဗျအဲ့ဒီ personal ကိုတုံးဆွဲတဲ့သူတွေကို banking နံပါတ်တွေ personal data အချက်လက်တွေကိုတောင်းခံနေတာမျိုးဖြစ်နိုင်ပါတယ်ဒါဘက်ကနေပြုတ်လုပ်ခဲ့တဲ့ရာဇဝတ်မှုတွေကအဲ့ဒီထဲမှာပဲရှိနေတာမဟုတ်ဘူးဗျနောက်ထပ် Dawat မှာရှိတဲ့ရာဇဝတ်မှုတစ်ခုကတော့စုဆောင်းလို့ရသမျှပစ္စည်းတွေအားလုံးကို hacking စနစ်နဲ့လိုက်လံခိုးယူတာပဲဖြစ်ပါတယ်သူအနေနဲ့ပြ virus ကိုသူတို့ hatch နေနေရကိုပို့မယ်ပြီးတော့ virus အကူအဆက်ခံနိုင်ရတဲ့ link တွေ email တွေစာတွေကိုတောက်လျှောက်ပို့လို့မယ်အရှင်တော့က virus တွေဟာ computer စနစ်ကိုဖျက်ဆီးပစ်တာပဲရှိပါတယ်ဒါပေမဲ့အချို့ကတော့သုံးဆွဲသူတွေကိုငွေညှစ်ဖို့အတွက်အထီကိုပြင်ဆင်ထားတယ်ဗျခုအနေနဲ့ကိုယ့်ရဲ့ computer မှာပါတဲ့ file အလုံးကို password ခံထားခြင်းမှာခံထားပါလိမ့်မယ်အဲ့ဒီထင်မှာကိုယ့်အနေနဲ့တူလောင်ထားတဲ့စာတို့တွေ video file တွေဘာတွေလုပ်ထားတယ်ဆိုတာကိုသူတို့အနေနဲ့တည်သွားပြီးဆိုရင်တော့ဗျအဲ့ဒီအရှုပ်ထုတ်တွေကိုဖွင့်မချချင်လို့ရှိရင်ကို့အနေနဲ့သူတို့တောင်းဆိုတဲ့ပမာဏကိုပေးရတော့မှာဖြစ်ပါတယ်ဒါပေမဲ့သူတို့တောင်းတာကငွေသားနဲ့မဟုတ်ဘူးဗျ Bitcoin နဲ့ပဲဖြစ်ပါတယ်အဲ့ဒီတော့သူတို့ပေးလိုက်တဲ့ password ကကိုယ့် computer ထဲမှာသူတို့ပိတ်ထားတဲ့ဟာတွေပြန်ဖွင့်ဖို့တော့တခုပြုံးပြူဆိုတာကလည်းဘယ်သူမှတကြည်ပပမသိပါဘူး hacker တွေကတော့ဗျတဖြည်းဖြည်းနဲ့ကိုအစင်းမြင့်နေပြီလို့ပြောလို့ရတယ်ဗျအရှင်တော့ကတော့ဗျာခုနေနဲ့ virus အများစုကိုကိုယ့်စီကိုပို့လာတဲ့ link တွေမဖွင့်တာ file တွေကိုမဖွင့်တာနဲ့ရှောင်ရှားနိုင်ပါတယ်ဒါပေမဲ့ hacker အများစုကတော့အဲ့ထပ်ပို့ပြီးကျန်းလာတဲ့ virus တွေကိုတီထွင်နိုင်ခဲ့ပြီးဖြစ်တယ်ဗျာသူတို့က computer ရဲ့ password လို့ခေါ်တဲ့ chat snippet တွေကိုထိုးဖောက်ဝင်ရောက်ပြီးတော့မှ computer snippet ကိုတိုက်ခိုက်နိုင်တဲ့အထိကိုအဆင့်မြင့်ပါတယ်
virus tu ha, seorang komuniti konyat tu, asalnya site tu, ini sistem itu tengah cuci, pelan pelan sendiri, sana reko takkan lana ni bimbi pare, ini robiat roni nanti takkan lana ni bimbi maga, popi roma cimali, jipali li, alam itu takkan muka mampu lakukan, wujud apa mana gale, mialili bimbi pire biar, nanti sokong maro, ini tu naga, asosok cini ku yau si pare. Natosaku melasa ni yang ni maro. Warna kain lu kore, saya bawa takai muka kau dah alam bau. Nating tungtang lau tiku takai segi lebya. Miasa kau turut tawang ngopo mana aku miasa sampai lay balik. Tapi mana turut ya di tangan aku pelan ya si ramu masih buaya. Ada cembur dek kepala muka kau dah tungsuat dulu aku lo. Tahu takai lebya Microsoft ni nello jauh ini pertapi adik aku pergi ya balik. Ari cima lebya alam itu takai muka pelan kau gue bodoh. Ketisut yang pola lebya. Ayo lu karo. Maka hacker lu kau balik. Tuha saya panai pertapi cuci dulu yang pih lebya. Hanya dua kali saja, tetapi mungkin hakim sorry kerana tunggal itu pihpari. Tuha virus itu ada banyak bawa aku, lawan nali itu dia pihdaya. Takhat lima ratus tabakan itu dia juga. Acha tabat jauh pihlan, pertama aku pihsen punya nama juli sila bari. Tapi mungkin tabat madita pobi semua lari pihsen juga, tetapi ni kebibeh pihpari.